လက်ခွင်းမြင်ကြီးထဲမှာဒီတန်တည်ရှိနေတဲ့အိမ်လေးတစ်လုံးထဲမှာဗြိတိန်နိုင်ငံသားတစ်ယောက်ဟာတကူလုံးသွေးတွေချင်းချင်းနီလျက်သားရှိနေပြီးသူ့ဒဏ်ရာတွေကိုစီးကျုံးနေခဲ့ပါတယ်။အဲ့ဒီချိန်မှာတစုံတစ်ခုအနီးနားကိုရောက်လာသလိုခံစားလိုက်ရတာကြောင့်သူလည်းအသင်တွေ့တဲ့ဂေါ်ပြားကိုဆွဲကာတကားနီးကိုကတ်သွားခဲ့ပါတယ်။တစ်ချိန်တည်းမှာပဲအပြင်ဘက်ကအကူကြီးတောင်းနေတဲ့အမျိုးသမီးအတန်ကိုလည်းဇက်တိုက်ကြားနေရပြီးမကြာခင်မှာပဲနာကျင်စွာအော်ဟစ်လိုက်တဲ့အတန်နာကြီးထွက်ပေါ်လာခဲ့ပါတော့လေ။နောက်နေ့မနက်မှာတော့အဆိုပါအိမ်ကြီးထဲမှာခုနှစ်လောင်းပြိုင်လူတက်မှုဖြစ်ပွားခဲ့ကြောင်းသတင်းထွက်ပေါ်လာခဲ့ပါတော့လေ။ရဲတပ်ဖွဲ့ကတန်တရားရှိတဲ့တရားခံကတော့တေဆုံးသူရဲ့သမီးဖြစ်တဲ့စိုင်းနဲ့လက်ထပ်ထားသူဗြိတိန်နိုင်ငံသားကြီးအယ်ဂိုပဲဖြစ်ပါလေ။နောက်နေ့မှာတော့နှခမ်းမှာအမအယူကြီးတစ်ခုနဲ့ခတ်ထန်ကြမ်းတမ်းတဲ့စခန်းမကြီးနာဝက်ကဆိုင်ကိုခေါ်ယူကဆစ်ဆေးမေးမြန်းခဲ့ရမှာဆိုင်ကအခင်းဖြစ်ပွားစဉ်ကသူမသတိမိနေခဲ့ပေမဲ့အယ်ဟာတရားခံမဟုတ်တာတော့တေချာတယ်လို့ထွက်ဆိုခဲ့တာပါ။နာဝက်ကလည်းဆိုင်ကိုခင်မွန်းပတ်လိုက်ပြီးအမှုကိုဖုံးဖို့ကြိုးစားမနေပါနဲ့တရားခံဟာဘသူလဲဆိုတာအသိတာကြီးဖြစ်နေတာကြောင့်အမှန်ကိုဝန်ခံလိုက်ပါဆိုပြီးတော့အမျိုးမျိုးဖိအားပေးနေခဲ့ပေမဲ့ဆိုင်ကတော့သူမရဲ့ခင်မွန်းဟာဒီအမှုကိုမကျွလွန်ကြောင်းအခိုင်အမာကိုစုံနေခဲ့တာပါ။နာဝက်ကဒါကိုတေချာကြည့်ရင်တရားခံဟာဘာလုပ်လဲဆိုတာသိတာနေတာပဲဆိုပြီးဗီဒီယိုဖိုင်တစ်ခုကိုဖြန့်ပြလိုက်ပါလေ။အဲ့ဒီမှာတွေ့ရတာကဘိုးတော်ရောင်ရောင်ဘာရောင်ရောင်ဖိုးကြီးတယောက်ဟာအခင်းဖြစ်ပွားတဲ့အိမ်ကိုရောက်လာပြီးဒီအိမ်ကြီးမှာလွန်ခဲ့တဲ့နှစ်ပေါင်း20လောက်ကတည်ဆုံသွားခဲ့တဲ့လူသက်သမားဝိညာဉ်တစ်ကောင်ရှိနေပြီးတော့မဏိညာကအဲ့ဒီဝိညာဉ်ကြီးဟာအယ်ရဲ့ခန္ဓာကိုယ်ထဲဝင်ပူးကဓမီသားစုလုံးကိုတပစ်လိုက်တာပဲဆိုပြီးမီဒီယာပေါ်ကနေဟောပြောနေကြတာပါ။ဆိုင်ကအခြေမင်းမရှိတဲ့သတင်းတွေနဲ့တရားခံကိုရမ်းပြီးတော့မစွတ်စွဲပါနဲ့ဆိုပြီးသူတို့နှစ်ယောက်အိမ်ကြီးကိုရောက်ချိခဲ့ပုံတွေကိုအခုလိုပဲပြောပြခဲ့ပါတော့လေ။ဆိုင်ဟာခင်မွန်းပြည်သူအယ်နဲ့တူသူမရဲ့ဇာတိရွာလေးစီကိုပြန်လာခဲ့တဲ့နေ့ကဒီအပိုင်းတွင်းမှာမုံတိုင်းတစ်ခုကြားရောက်နိုင်ခြေရှိကြောင်းမိုးလေဝသသတင်းတွေမှာကြေညာနေတာလည်းဖြစ်ပါလေ။သူတို့မရမနာပဲမုံတိုင်းမကြားရောက်ခင်အချိန်မီရောက်နိုင်အောင်အ мян ကားမောင်းလာခဲ့ကြတာပါ။ဆိုင်ရဲ့မိဘတွေရဲ့အိမ်ကိုရောက်တော့ရောက်ကမကြီးကအယ်ကိုလုံးဝသဘောမကျဖြစ်နေတာကိုလည်းမြင်ကြရပါလေ။အဲဒီချိန်မှာပဲ Charlie နဲ့သူကတာလို့အမိရတဲ့ဇုံတွဲတွဲလေးသူတို့အိမ်ကိုရောက်လာခဲ့ကြပြီးသူကတာကတော့ဆိုင်ရဲ့အကိုဖြစ်သူကန်ရဲ့ဇနီးဟောင်းဖြစ်ပါလေ။ခုချိန်မှာတော့ကွာရှင်းလိုက်ကြပြီဖြစ်ပြီးအမေရိကန်သား Charlie နဲ့လက်ထပ်ထားတာပါ။သူတို့မှာဂျူးလို့အမိရတဲ့တမီးလေးတယောက်ရှိနေခဲ့ပြီးတော့သူကတာဟာတမီးလေးကိုငယ်စဉ်ကတည်းကပစ်ထားခဲ့ပြီးတော့အခုမှပြန်လိုချင်နေတာဖြစ်ပါလေ။ဆိုင်းကလည်းမိခင်ကောင်းမပီတဲ့သူကတာလက်ထဲဒူမာလေးဂျူးကိုမထည့်နိုင်တာကြောင့်တွေ့တွေ့ချင်းမဲ့စကားများနေကြပါတော့လေ။နောက်ဆုံးတော့သူကတာကခလေးကိုကောင်းကောင်းတောင်းလို့မှမပေးရင်တရားရုံးမှာစကားပြောကြတာပေါ့ဆိုပြီးချာလီကိုခေါ်ပြီးတော့အိမ်ပြန်မှုလုပ်ပါလေ။ဒါပေမဲ့ချာလီကအယ်နဲ့မိတ်ဆွေဖွဲ့ရင်းနဲ့အိမ်ပရင်းပေါက်ကိုဝိုင်းပြင်ပေးမယ်ဆိုပြီးနေခဲ့တာကြောင့်သူကတာလဲဒေါသပုံထပြီးတော့တယောက်တည်းအိမ်ပြန်သွားခဲ့ရပါတော့လေ။ကျန်းတန်းလာတဲ့စခန်းမကြီးနာဝက်ကတန်တရားတရားခံအယ်ကိုမီးလုံးလေးပိတ်လိုက်ဖြွင့်လိုက်လှုပ်ပြီးတော့နှိပ်ဆက်နေပါလေ။ပြီးတော့ဒီလောက်နှိပ်ဆက်တာတော့မှအပြစ်ကိုဝင်မခံသေးဘူးလားဆိုပြီးဒေါသတကြီးနဲ့ထအော်တော့တာပါ။သူရဲ့နှခမ်းကအမအယူကြီးကိုလက်ညှိုးထိုးပြပြီးဒီအမအယူကိုဘလို့ရလာလဲဆိုတာမင်းသိရဲ့လား။ဟမ်ငါပြောပြလိုက်ရင်မင်းကြက်သိမ်းမှတဖျက်ဖျက်ထားသွားလိမ့်မယ်ဆိုပြီးတော့သူရဲ့အမာရွတ်ရာဇဝင်ကိုပြောပြခဲ့ပါလေ။လွန်ခဲ့တဲ့နှစ်ပေါင်းပြားစွာတုန်းကနောက်တိုင်းသားတယောက်ဟာစီးကြောင်ပြီးတော့သူ့ဇနီးကိုတစားကန်လှုပ်ဖမ်းထားချိန်မှာဘသူမှအနာမကပ်ရဲကြပေမဲ့နာဝတ်တယောက်ထဲအနာကိုတိုးကပ်သွားခဲ့ပြီးအသေးပြစ်ဖမ်းခဲ့တာဖြစ်ပြီးတော့လူဆိုးကြီးပြစ်လွတ်လိုက်တဲ့ဓာကြီးကိုတော့သူကရှောင်တန်းလိုက်ရမှာနှကန်းကိုရှက်ထိပြီးအခုလိုအမာရွတ်ရခဲ့တာပဲဖြစ်ပါလေ။သူကဒါကြောင့်မင်းတို့အင်္ဂလိပ်တွေကိုငါရဲ့အမြင်ကန့်နေတာဟမ်မင်းသာအမှန်တိုင်းမပြောခဲ့ရင်ခေါင်းကိုအိမ်မဲဆိုပြီးအသေးအသက်ပြစ်မယ်လို့ချိန်ချောက်လိုက်ရမှာတော့အဲလေးကြောက်လန့်သွားပြီးအားလုံးကိုအမှန်တိုင်းပြောမယ်လို့ဆိုလိုက်ပါတော့တယ်အဲ့ဒီနေ့ကအယ်နဲ့ Charlie တို့အတူတူပရင်းမောက်ကိုပြင်ဆင်နေခဲ့ကြပြီးအိမ်ထဲကစိုင်းရဲ့မိခင်ကြီးကတော့သူတို့ရဲ့ထုရိုက်တန်းတွေကိုနားဆူတယ်ဆိုပြီးမကြေမနက်ဖြစ်နေတာပါဒါပြင်စိုင်းရဲ့မိခင်နဲ့ဒေါ်လေးတို့ကလည်းအဲကိုတခြားနိုင်ငံသားတွေလိုချမ်းသာကြွယ်ဝတဲ့သူမဟုတ်လို့သဘောမကျကြပါဘူး။ဒါပြင်ဒီနေ့ညမှာဆိုင်းရဲ့ခင်မုံအောင်ဖြစ်တဲ့ဖစ်ကလည်းဒီအိမ်ကိုရောက်လာမယ်ဆိုတာသိလိုက်ရပြီးဆိုင်းစိတ်နောက်ဆက်ဖြစ်သွားခဲ့ရပါလေ။အကိုဖြစ်သူကိုင်နဲ့ဖစ်တို့ဟာတငယ်ချင်းအရင်းကြီးတွေဖြစ်တာကြောင့်
အရတူတောက်ဖို့အတွက်လာရောက်မှာပဲဖြစ်ပါလိမ့်နောက်ထပ်မျက်မြင်သက်သေတယောက်ကတော့ဆိုင်းရဲ့တူမာလေးဂျူးပဲဖြစ်ပြီးနာဝကဂျူးကိုခေါ်ယူဆစ်ဆဲတဲ့ချိန်မှာကလေးကသူ့နှခမ်းကမာယုတ်ကိုကြည့်ပြီးအတော်ပဲကြောက်ရွံ့နေခဲ့ပါလိမ့်ဒါနဲ့သူကလည်းဒီမာယုတ်ကြီးကကြောက်စရာမဟုတ်ပါဘူးဆိုပြီးတော့သူ့နှခမ်းကအမာယုတ်ရဲ့ရာဇဝင်ကိုပြန်ပြောပြခဲ့ပါလိမ့်ဒါမဲ့ဒီ version ကတော့ကလေးကိုပြောပြတဲ့တီးတန့် version ဖြစ်နေပြီးအဲကိုပြောပြတဲ့ဖြစ်စဉ်နဲ့လုံးဝမတူပါဘူး။နောက်ကငယ်စဉ်ကလေးဘွားကလေးကကြီးဘိုးတို့ကောင်လေးကိုအရန်မုန်းနေသူဖြစ်ပြီးတနေ့မှလယ်ထဲကိုသူ့အမိနဲ့လိုက်သွားခဲ့ချိန်မှာကြီးဘိုးတို့ကောင်လေးတကောင်သူ့နှခမ်းမှာလာနာနေခဲ့ပါလေ။ဒါနဲ့သူလည်းလက်ထဲကတစင်နဲ့ဘိုးကောင်ကိုဖယ်ထုတ်လိုက်ရပါသူ့နှခမ်းကိုထိမိပြီးအမာရုပ်ဖြစ်လာခဲ့တာပဲလို့ပြောပြလိုက်တာပါ။အဲဒီတော့မှဂျူးလေးကိုမကြောက်တော့ပဲရင်းနှီးမှုရသွားပြီးတော့အဲ့ဒီနေ့ကသူမမြင်သမျှတွေကိုပြန်ပြောပြခဲ့ပါတော့တယ်အဲ့ဒီနေ့ကဂျူးရဲ့အဖိုးဟာဘာကိုလိုမကြဖြစ်နေတယ်မသိပဲတကူတဲ့မီတွန်းတောက်တီးနေခဲ့ပြီးတော့ဈေးကပြန်လာတဲ့ဂျူးကိုတွေ့တော့လဲအတလူကြီးအော်ဟစ်စူပူနေပါတော့တယ်ပြီးတော့မှုန်တိုင်းတန်ခံနိုင်အောင်ပရင်ပေါက်တွေရိုက်ပိတ်ထားတဲ့အဲကိုလဲမျက်စောင်းကြီးခဲပြီးတော့အဲ့ဒီအင်္ဂလိပ်ကောင်ကြီးကငါတို့ကိုအိမ်ထဲမှာပိတ်လောင်ထားဖို့စီစဉ်နေတာတေချာတယ်ဆိုပြီးပြောနေသေးတာပါဂျူးအိမ်ထဲကိုရောက်သွားတော့ဆိုင်းကိုမြင်တဲ့အခါမှာအထုပ်တွေပြစ်ချပြီးပြေးဖက်လိုက်ပါတော့လေဂျူးနဲ့ဆိုင်းတို့ဟာတော်လေးကိုချစ်ကြတဲ့တူဝကြီးတွေဖြစ်ကြပြီးဆိုင်းကဖြစ်နိုင်ဂျူးကိုအပီးပိုင်မွေးစားထားလိုက်ခြင်းနဲ့ထိပါပဲညနေပိုင်းမှာတော့ဆိုင်းနဲ့ဂျူးတို့ကားနဲ့ထွက်သွားခဲ့ပြီးတော့ချာလီရဲ့သားလေးဖြစ်တဲ့ဂျေမီစီကိုတွားခဲ့ကြပါလေလူကြီးချင်းတွေပြဿနာရှိကြပေမဲ့ဂျူးနဲ့ဂျေမီတို့ကတော့တော်လေးရင်းနှီးတဲ့တငယ်ချင်းတွေဖြစ်နေကြတာပါဆိုင်ကဂျူးကိုဂျေမီနဲ့စော်ကစားဖို့လိုက်ပို့ပေးတာဖြစ်ပြီးမိုးမချုပ်ခင်မှာအိမ်ပြန်လာဖို့မှာပြီးတော့ပြန်သွားခဲ့ပါလေအတမတိပဲကြံရှိတဲ့နောက်ထပ်မျက်မြင်သက်သေတယောက်ကတော့ဆိုင်းရဲ့မိခင်ပဲဖြစ်ပြီးတနတ်ဒဏ်ရာရထားလို့စေယုံတင်ထားရတာပါနဝကလည်းစေယုံထီကိုလိုက်သွားကစစ်စေးမေးမြန်းခဲ့ပြီးတော့လက်ထောက်ရဲမှုကလည်းဘေးကနေအာယုံစူးဆိုင်ကမှတ်တမ်းတွေတိတိကျကျရေးမှတ်နေခဲ့ပါလေနဝကဆိုင်းကိုစစ်စေးပေမဲ့ကေမွန်ဖြစ်သူအယ်ကိုကာကွယ်ပြီးတော့ထွက်ဆိုနေကြောင်းပြောပြလိုက်တော့ဆိုင်းရဲ့မိခင်ကလည်းဆိုင်းရဲ့ဇကားတွေကိုလုံးဝယုံလို့မရဘူးဆိုပြီးပြောနေခဲ့ပါတော့တယ်။နဝတ်သက်တဲ့အသေးတစ်ခုရရှိခဲ့ပြန်ပြီးဆိုင်းကိုထုတ်ပြလိုက်တော့သူမှအတော်လေးအံ့ဩသွားခဲ့ရတာပါ။အယ်ကဆိုင်းအတွက်အသက်အာမခံလုပ်ပေးထားတာဖြစ်ပြီးဆိုင်းတည်ဆုံးသွားခဲ့ရင်အယ်အတွက်ငွေတွေများစွာရရှိနိုင်မှာဖြစ်ပါလိမ့်။ပေါ်ပြီးတော့ထူးဆန်းနေတာကဒီတက်အာမခံကိစ္စကိုဆိုင်းလုံးဝမသိခဲ့ဘူးတာပါပဲ။နာဝက်ကတကယ်တော့အယ်ဟာအားလုံးကိုစနစ်တကျစီစဉ်ထားတာဖြစ်ပြီးသူ့ရဲ့လွတ်ဝပ်အစီအစဉ်တွေကိုတည်သွားလို့အရင်ညကအားလုံးကိုတတ်ပစ်လိုက်တာပဲဆိုပြီးကောက်ချက်ချလိုက်တော့တာပါ။ပြီးတော့ဆိုင်းကိုနောက်ဆုံးညကအကြောင်းတွေပြန်ပြောပြခိုင်းလိုက်ပါလေ။အရင်ညတော့ကညစာစားချိန်မှာအိမ်သားအားလုံးမျက်နှာဆုံကြီးရှိနေခဲ့ကြပြီးချက်တဲ့ဟင်းကတော့ဖားဟင်းဖြစ်နေတာကြောင့်အားလုံးလည်းမြင်ရရှက်ရင်လည်းပလုပလောင်းနေစားနေကြချိန်မှာအဲကတော့အဲ့ဒီဟင်းကိုစားလို့မတက်ဘဲဖြစ်နေခဲ့တာပါအားလုံးကလည်းဒီနေ့ချက်တဲ့ဖားဟင်းဟာခါတိုင်းနဲ့မတူဘဲအလွန်ရတာရှိနေကြောင်းတတန်နဲ့ပြောနေကြတာပါဆိုင်းနဲ့အယ်တို့ကတော့အဲ့ဒီဟင်းတွေကိုမစားမိကြသလိုဂျူးကလည်းအသားကြော်လေးနဲ့ပဲထမင်းစားနေခဲ့တာဖြစ်ပါလေညသာစားပြီးချိန်မှာဒူမာလေးအတွက်ဝယ်လာခဲ့တဲ့ဖုန်းကိုလက်ဆောင်ပေးခဲ့ပြီးဖုန်းလိုချင်နေတာကြာပြီဖြစ်တဲ့ဂျူးလေးဟာလွန်စွာမှပျော်ရွှင်သွားခဲ့ရပါတော့တယ်။အဲကဖုန်းကင်မရာ၃နီးတွေဂျူးလေးကိုတင်ပေးလိုက်ပြီးတော့မကြာခင်မှာခလေးလေးအခန်းထဲကနေပြန်ထွက်သွားခဲ့ပါလေ။အချိန်တော်ကြာပြီးတော့မှရုတ်တရက်မီးပြတ်သွားခဲ့ပြီးအဲကဆိုင်းကိုအခန်းထဲမှာနေစေခဲ့ကသူကတော့အချိန်နေကြည့်ဖို့အတွက်အခန်းထဲကနေထွက်သွားခဲ့ပါတော့တယ်။ဆိုင်းကအသက်အာမခံစာချုပ်ကိုတေချာကြည့်ပြီးတဲ့နောက်မှာအကျိုးခံစားနေသူရဲ့နေရာမှာရဲ့လက်မှတ်မပါရှိတာကိုမြင်လိုက်ရပြီးအာဒီစာချုပ်ဟာဥပဒေအရကျုံးဝင်ပါဘူးလို့ဆိုလိုက်ပါလေနာဝက်ကတော့လက်မခံသေးပဲအဲ့ဒီညမှာအဲကမီးပြတ်တဲ့အချိန်မှာအောက်ဆင်းသွားပြီးတော့လူတွေကိုတူနဲ့ထုတက်လိုက်တာပဲဖြစ်ရမယ်ဆိုပြီးမဲကိုဟန်မူယာရီနဲ့သူကပြည်ပြင်းစွာလှုပ်ပြနေသေးတာပါခဏနေတော့လက်ထောက်ရဲကြီးရောက်လာခဲ့ပြီးတော့အင်ကြီးတထဲလာပြီးတော့နာဝက်ကတေးချာစွာစစ်ဆေးနေပါတော့တယ်ပြီးတော့မကြေမနက်လေတန်နဲ့ဒီတကောင်တဲ့အင်ကြီးမရှိတော့ဘူးလားဆိုပြီးရဲကြီးကိုအော်ငေါက်မောင်းထုတ်ပစ်လိုက်တာပါရဲကြီးထွက်သွားတဲ့အခါမှာဆိုင်းကအခုလိုဆက်ပြောပြပါလေအဲထွက်သွားပြီးတဲ့နောက်တိတ်မကြခင်မှာပဲကိုင်နဲ့ဖစ်တို့ရဲ့အော်သံကိုကြားလိုက်ရပြီးတော့သူမဗရင်းပေါက်တကားဖွင့်ကြည့်လိုက်တော့ကားမောင်းထွက်သွားတာကိုမြင်လိုက်ရပါလေ
တစ်ချိန်တည်းမှာပဲအယ်ကလည်းခန်းထဲကိုပြန်ရောက်လာခဲ့ပြီးတကူလုံးသွေးတွေနီရဲလို့နေတော့တာပါဆိုင်းကဘာဖြစ်တာလဲလို့မေးလိုက်တော့သူကမတော်တဆထိခိုက်မိတာလို့ပဲပြန်ဖြေခဲ့ပြီးသွေးတိတ်အောင်အဝတ်နဲ့ဖိထားပေးတဲ့ချိန်မှာပဲဆိုင်းဖခင်ရဲ့ငိုတန်းကြဲကြီးကိုကြားလိုက်ရပြန်ပါတော့တယ်နောက်ဘက်ကဂျူးကိုအရင်းညာကအဖိုးအတန်ကြဲကြီးနဲ့အော်ငုံနေတာကြားလိုက်မိလားလို့မေးရမှာဂျူးကလည်းတေးသေးချာချာကိုကြားလိုက်မိကြောင်းပြောပြခဲ့ပါတယ်အဖိုးရဲ့ငိုတန်းကြောင့်ဂျူးလေကားနာကိုဆင်းလာပြီးချောင်းကြည့်လိုက်ရပါအဖိုးဖြစ်သူဟာသွေးဆုံးအင်ဂျီတထဲကိုကင်ထားပြီးတော့အင်္ဂလိပ်ကြီးကငါသားကိုတတ်လိုက်ပြီဆိုပြီးအောင်ငုံနေတာကိုမြင်လိုက်ရပါလေအဖိုးအပေါ်ဓာတ်ကိုပြေးတက်လာတော့ဂျူးလည်းသူ့ခန်းထဲကိုပြန်ဝင်ပြေးခဲ့ပြီးအဖိုးကဖွားကိုခေါ်နှုတ်ကာကင်တဲ့ဖစ်တို့ကိုအဲကတူနဲ့ထုတက်လိုက်တာကိုမျက်စိနဲ့တတ်အပ်မြင်လိုက်တယ်ဆိုပြီးပြောနေခဲ့တာပါဒါရီအားလုံးကိုဂျူးကတကားလေးအသာဟပြီးတော့ချောင်းကြည့်နေခဲ့ပါလေအဖိုးနဲ့ဖွားသူညမကိုပါခေါ်နှိုးပြီးအင်္ဂလိပ်ကြီးကကိုင်နဲ့ဖစ်တို့ကိုတတ်ပစ်လိုက်ပြီးဖြစ်တဲ့အကြောင်းပြောပြလိုက်ပါလေဒီတော့မှသူတို့လည်းသမီးလေးဆိုင်းကိုစိတ်ပူသွားကြပြီးတော့လက်နက်ကိုစီကင်တွဲကဆိုင်းရဲ့အခန်းစီကိုလိုက်သွားခဲ့ပါတော့လေသူတို့ရှာဖွေကင်တွဲထားတဲ့လက်နက်တွေကတော့မြင်ကြတဲ့အတိုင်းပါပဲခင်ဗျအဲဒီချိန်မှာပဲအမောင်တဲကနေမီးထိုးလာတာကြောင့်သူတို့ထိတ်လန့်သွားပြီမဲ့ဒါမီးနဲ့ထိုးသူကဆိုင်းကိုတိုင်ပဲဖြစ်နေတာပါသူတို့ကသွေးဆိုးအင်ဂျီကိုပြလိုက်ပြီးအဲကကိုင်နဲ့ဖစ်တို့ကိုတတ်ပစ်လိုက်ပြီးလို့ပြောလိုက်တော့ဆိုင်းကအဲ့ဒီအင်ဂျီကအဲရဲ့အင်ဂျီကြီးပါလို့ဆိုလိုက်ပြီးအတော်ဖြစ်သူကိုလည်းစေးတစ်တာရှာမတွေ့လို့ဝိုင်းရှာပေးပါဦးလို့ပြောလိုက်ပါလေဆိုင်းရဲ့ဖခင်ကမယုံရင်ငါအလောင်းလိုက်ပြမယ်ဆိုပြီးတော့တမီးနဲ့သူအပြင်ကိုထွက်လာခဲ့ရမှာသွေးခွက်တွေနဲ့တူတလက်ကိုတွေ့ရပြီးဘာအလောင်းမှတော့ရှိမနေခဲ့ပါဘူးဒါလည်းသူမိဘတွေကအဲကအလောင်းတွေကိုကားနဲ့တင်ပြီးတွားဖြောက်ပြတ်တာပဲဖြစ်ရမယ်လို့စုံနေခဲ့ပါသေးတယ်။ဆိုင်းကအဲကသူ့အခန်းထဲမှာဒံယာကြီးနဲ့ရှိနေရလို့ပြောလိုက်တော့မိခင်ဖြစ်သူကသူ့ညမအပေါ်ထဲမှာတယောက်တည်းကြံခဲ့တယ်အသက်ခံတော်မှာပဲဆိုပြီးတော့ပြောနေစေမှာပဲ။ဆိုင်းရဲ့အတော်ဟာအပေါ်ကနေသူ့ရိုးရှိကိုပုတ်ကနေပြုတ်ကျလာခဲ့ပါတော့တယ်။ဆိုင်းရဲ့အတော်အလောင်းကိုနာဝက်ကဆစ်ဆဲနေပြီးလက်ထောက်ရဲကလည်းဘေးနားမှာမှတ်တမ်းတွေတေချာရေးနေခဲ့သေးတာပါ။ခဏနေတော့တစုံတစ်ခုကိုသတိထားမိသွားပြီးတော့မှန်ဘလူးနဲ့အနီးကပ်စစ်ဆေးလိုက်တဲ့အခါမှာလက်သေးချာမှာတစုံတယောက်ကိုကုတ်ချစ်ထားတဲ့သွေးစားတွေကိုတွေ့လိုက်ရပါတော့လေ။နဝကရီလက်သေးချာတွေကသွေးစားတွေကို DNA စစ်ဆေးဖို့အတွက်ပို့ထားကြောင်းနဲ့အဲ့ဒီ DNA သာ L နဲ့ကပ်ညီခဲ့ရင်ချက်ချင်းအမှုပိတ်လိုက်လို့ရပြီဆိုပြီးဆိုင်းကိုပြောလိုက်ပါလေ။နဝကရီညာကဆိုင်းရဲ့ဒေါ်စေးတစ်တာရှာနေချိန်မှာအဲကရုတ်တရက်ထွက်လာခဲ့ပြီးလေဘင်းညှက်လိုက်တာဖြစ်နိုင်ကြောင်းနဲ့အတော်ဖြစ်သူကလည်းယုံကန့်ရင်းနဲ့အဲကိုလက်သေးနဲ့ကုတ်မိလိုက်မယ်လို့ဆိုလိုက်တာပါအဲဒီနောက်တော့အဲဟာအတော်ကိုဂုတ်ချိုးပြပြီးအိမ်အောက်ကိုပစ်ချလိုက်တာပဲဆိုပြီးတော့အမေသူ့ရဲ့စုံတော်ကြီးတယောက်လိုပညာသားပါလာတဲ့တွေးလုံးတွေကိုပြောပြလိုက်ပါလေပြီးတော့ဆိုင်းကိုစစ်ဆေးရမှာအခုလိုဆက်ပြီးတော့ပြောပြခဲ့ပြန်ပါလေအိမ်မောင်ကနေပြုတ်ချလာတဲ့အတော်ဖြစ်သူကိုသူတို့အမြန်စေးုံကိုလိုက်ပို့ခဲ့ကြပေမဲ့လန်ဂွေ့တနေရာမှာတာဝန်ရှိသူတွေကရုတ်တရက်တားလိုက်တာကြောင့်ကားဘရိတ်ကိုအမြန်နင်းလိုက်ရပါလေပြီးတော့တာဝန်ရှိသူကမုံတိုင်းတရင်ကြောင့်လမ်းကြောင်းတွေယာယီပိတ်ထားတယ်လို့ဆိုခဲ့တာကြောင့်သူတို့လည်းအိမ်ကိုပဲလှည့်ပြန်လာခဲ့ကြပါတော့လေနာဝက်ဟာပိုင်မဲဆိုတဲ့မူယာနဲ့အဲကိုလက်သေးကြကသွေးစားဓာတ်ပုံတွေပြလိုက်ပြီးမင်းတော်ထောင်ထမင်းတစ်သလုံးစားရတော့မယ်ဆိုပြီးအားရပါးရပြောချလိုက်တာပါဒါပေမဲ့အဲကသူဘာမှမလုပ်ခဲ့ရကြောင်းနဲ့တရားကြောင့်သူသတိမေ့သွားခဲ့ပြီးပြန်သတိရလာချိန်မှာဘသူ့ကိုမှမတွေ့ရတော့ဘူးဆိုပြီးသူကြုံတွေ့ခဲ့ရတာတွေကိုအခုလိုပြန်ပြောခဲ့တာပါအဲသတိရလာပြီးတဲ့နောက်အိမ်တွင်းမှာဘသူမှမရှိလို့အပြင်ထွက်ပြီးတော့ရှာကြည့်ပေမဲ့ဘသူ့ကိုမှမတွေ့ရတော့ပါဘူးအဲဒီချိန်မှာကားတစ်စီးကိုလမ်းမြင်လိုက်ပြီးအပြေးသွားကအော်ဟစ်အကူကြီးတောင်းခဲ့ပေမဲ့သူတို့မြင်ကြပုံမပေါ်ပါဘူးကားပေါ်မှာတော့ကိုင်နဲ့ဖစ်တို့အတူရှိနေကြပြီးမူးမူးနဲ့အချိန်မကြည့်ပဲစကားတပြောပြောနဲ့ကားမောင်းနေကြတာကြောင့်သူစီတဲတဲကြီးမောင်းဝင်လာခဲ့တာပါအဲလဲလေကွင်းထဲကိုဒိုင်းမင်းထိုးဆင်းလိုက်ရပြီးနောက်တစ်ချိန်သတိမေ့သွားခဲ့ပြန်ပါလေဆိုင်းတို့အိမ်ပြန်ရောက်လာချိန်မှာဂိုင်နဲ့ဖစ်တို့ကကားပေါ်မှာထိုင်ပြီးတော့အေးစေးရက်တောက်နေကြတာကိုမြင်လိုက်ကြပါလေဆိုင်းရဲ့ဖခင်ကအခုမှတားလို့မသေးသေးပါလားဆိုပြီးတော့ပြေးဖက်ပြီးတော့ငိုပါတော့လေဒါပေမဲ့ဆိုင်းရဲ့မိခင်ကအင်္ဂလိပ်ကြီးကမင်းတို့အတော်ကိုတတ်ပြစ်လိုက်ပြီဆိုပြီးပြောလိုက်ပြန်ပါလေ။ဆိုင်းနဲ့ကိုင်တို့အိမ်ထဲကိုဝင်ကြည့်တော့အဲကိုလည်းမတွေ့ရသလို
စားရဲ့တူမာလေးဂျူးကိုလည်းရှာမတွေ့ပြန်ပါဘူး။ဒါကြောင့် L တယောက်ကလေးကိုခေါ်သွားပြီးတော့တနေရာမှာသွားတက်ပြစ်နေလောက်ပြီဆိုပြီးလက်နက်ကိုစီရှာဖွေကအင်္ဂလိပ်ကြီးကိုအမဲပြန်လိုက်ဖို့စီစဉ်ပါတော့တယ်။ကိုင်ကိုတော့ကားနဲ့အရင်လိုက်ပတ်ကြည့်ဖို့လွတ်လိုက်ပြီးဆိုင်းကတော့အိမ်ထဲမှာ L ကိုပတ်ရှာနေစင်မှာပဲဖစ်နဲ့တဲ့တဲ့တိုးပါတော့တယ်။ဖစ်ကရင်ဇလန်းဟောင်းကိုပြန်ဆက်ဖို့အတင်းကျပ်လှုပ်လာခဲ့ပြီးဆိုင်းလဲခွာချောင်းကိုကန်ထည့်ပြီးတော့တံပီးနဲ့ရိုက်ချပစ်လိုက်လို့ပုံကျသွားပါတော့လေ။နောက်ဝါတက်တီကန်တနတ်နှစ်လက်ကိုထုတ်လာခဲ့ပြီးတော့ဒီတနတ်တွေမှာဘာကြောင့်မင်းရဲ့လက်ဘွေရာရှိနေရတာလဲလို့မေးနေခဲ့ပါလေ။ပြီးတော့သူ့ရဲ့မဟာစုံတော့ညံနဲ့မှန်းဆကအဲတက်ဖြတ်ခဲ့ပုံတွေကိုမှန်းပြီးတော့ပြောလိုက်သေးတာပါ။အဲဟာပထမဆုံးဆိုင်းရဲ့ခင်မောင်ဖစ်ကိုကားနဲ့ကြိတ်တက်လိုက်တာဖြစ်ပြီးတော့အရင်နောက်မှာတော့ကားထဲမှာတွေ့တဲ့တနတ်ကိုယူကကိုင်ကိုထပ်ပြီးတော့ပြစ်တက်လိုက်တာပဲလို့ဆိုခဲ့တာဖြစ်ပါလေ။နဝကခင်းဖြစ်ပွားခဲ့တဲ့နေရာမှာတေဆုံးခဲ့တဲ့ရဲသားရဲ့ကင်မရာမှတ်တမ်းကိုတေချာကြည့်နေခဲ့ပါလေ။အဲ့ဒီရဲသားဟာဆိုင်းရဲ့မိခင်ကသူ့စီဖုန်းဆက်ပြီးတိုင်ကြားခဲ့တာကြောင့်ထွက်လာရမှာအိမ်မှားပြီးတော့ချာလီအိမ်ကိုအရင်ရောက်သွားခဲ့ရတာပါ။ရဲစီကအကျိုးချောင်းကိုသိရတော့ချာလီတို့ဇနီးမောင်နှံလဲသမီးလေးဂျူးကိုစိတ်ပူပြီးရဲကိုလမ်းပြရင်းနဲ့ဆိုင်တို့အိမ်ကိုတခါတည်းလိုက်သွားခဲ့ပါလေ။ဒါပေမဲ့လမ်းခုလက်မှာပဲလူတယောက်လဲနေတာကိုမြင်လိုက်ကြရပြီးအနာသွားကြည့်လိုက်တော့ကင်တယောက်နှစ်ထင်မှာတနတ်မှန်ပြီးတေဆုံးနေတာကိုမြင်လိုက်ကြရပါလေ။သူ့လက်ထဲမှာလဲတနတ်ကင်ထားတာကိုတွေ့ရပြီးရဲသားကတနတ်ကိုတင်းယူကာဆက်သွားဖို့လုပ်ပေမဲ့အရေးတဲ့ကားကပြတ်သွားပြန်ပါလေ။ရဲသားလဲချာလီတို့ကိုကားပေါ်မှာထားခဲ့ပြီးအောက်ဆင်းသွားခဲ့ကဟိုဒီဒီလိုက်ပြီးတော့ပတ်ကြည့်နေစင်ပါပဲနောက်ထပ်အလောင်းတလောင်းကိုတွေးလိုက်ရပြန်ပါလေတစ်ချိန်တည်းမှာပဲအဲကပြေးလာပြီးတော့တိုက်ချလိုက်တာကြောင့်ကင်မရာကပြတ်သွားပြီးဗီဒီယိုမှတ်တမ်းကလည်းအဲ့ဒီမှာတွေရက်သွားတော့တာပါတစားပြီးတစားထွက်ရှိလာတဲ့တပ်သေးတွေကြောင့်ဆိုင်းလဲအဲကိုတရခံဖြစ်နေယုံကြည်သွားခဲ့ပြီးအချုပ်ခန်းရှိကိုသွားလို့လမ်းခွဲနှုတ်ဆက်စကားပြောကပြန်လှည့်ထွက်သွားခဲ့ပါလေအဲကတော့သူပါပြစ်မှုတစ်ခုမှမကျူးလွန်ရပါဘူးလို့စူးစမ်းရှင်းပြခဲ့ပေမဲ့သူမကလုံးဝလက်မခံနိုင်တော့ပါဘူး။နောက်ရမှာတော့လက်ထောက်ရဲကြီးကနာဝက်စီကိုရောက်လာခဲ့ပြီးရဲတပ်ဖွဲ့ကလယ်ကွင်းထဲမှာတပ်တွေပစ္စည်းအသေးတစ်ခုထပ်မံတွေ့ရှိကြောင်းအစီရင်ခံလာခဲ့ပါလေ။သူတို့ရှာတွေ့လာတဲ့တပ်တွေအသစ်ဆိုတာကတော့ဂျူးရဲ့ဖုန်းပဲဖြစ်ပြီးခလေးကိုအဲ့ဒီမှာခေါ်ဆစ်ရပြန်ပါလေ။သူကဂျူးကိုဘာကြောင့်ဖုန်းကြောင်းတစ်ခါမှမပြောပြခဲ့တာလဲလို့မေးလိုက်တော့ဂျူးကဖုန်းပြတ်သွားပြီထင်လို့မပြောပြခဲ့တာပါလို့ဆိုပါလေ။ဒါပြင်တကယ်တော့သမီးကအဖြစ်ပြက်အားလုံးကိုမျက်စိနဲ့တအံ့မြင်ခဲ့တယ်လို့လည်းပြောခဲ့တော့တာပါ။နာဝက်ကအားလုံးမြင်သားနဲ့ဘာကြောင့်အမှန်တိုင်းမပြောခဲ့သလဲလို့မေးလိုက်တော့ဒီအဖြစ်ပြက်တွေကဗဇက်နဲ့ပြောရင်ဂျုံနိုင်ပွဲဟာမရှိတာကြောင့်မပြောခဲ့တာပါဆိုပြီးပြန်ဖြေခဲ့ပါလေ။ပြီးတော့အဲ့ဒီညကအဖြစ်ပြက်အားလုံးကိုအခုလိုပဲအမှန်တိုင်းထွက်ဆိုပေးခဲ့ပါတော့လေ။ဂျူလီယာဖုန်းကိုလက်ဆောင်ရလာပြီးတဲ့နောက်အိမ်ပြင်ဘက်မှာဓာတ်ပုံလိုက်ရိုက်နေကြတာဖြစ်ပြီးခဏနေတော့သူ့အဖိုးအပြင်ထွက်လာတာကိုမြင်လိုက်ရပါတယ်ပြီးတော့ဘာဖြစ်မှန်းမသိပဲအဖိုးဟာအလွန်တရာကြောက်လန့်တဲ့ပုံစံနဲ့အော်ဟစ်ကထွက်ပြေးသွားခဲ့ပြန်တာပါဂျူးအိမ်သားကိုပြန်ရောက်လာတော့ဂိုင်းနဲ့ဖစ်တို့ဟာအတော်မူးတဲ့အထိကိုအရက်တောက်နေကြတာကိုမြင်ရပြီးခလေးကဗီဒီယိုမှတ်တမ်းဆန်းပြီးတော့ရိုက်ကြည့်လိုက်မိပါတယ်အဲ့ဒီမှာမြင်ရတာကအမှန်တော့အသက်အာမခံစာချုပ်ကိုကိုင်ကလှုပ်ခဲ့တာဖြစ်ပြီးအဲတေဆုံးရင်သူညမကိုငွေများစွာရစေချင်တာပါဒါပေမဲ့ဒီစာချုပ်ဥပဒေတိုင်းအကျုံးဝင်ဖို့ကအဲကိုတိုင်ရဲ့လက်မှတ်လေလိုအပ်နေတာဖြစ်ပါလေဖစ်ကအဲကိုဘယ်လိုလက်မှတ်ထိုးခိုင်းမလဲလို့ဆိုလိုက်တော့သူကနောက်ဆုံးကြံရများဖြစ်ခဲ့ရင်တနတ်ကိုတုံးရလိမ့်မယ်ဆိုပြီးတနတ်နဲ့ထိုးချိန်လိုက်တော့ဖစ်လည်းလန့်သွားခဲ့ရပါလေပြီးတော့မှတနတ်ကကြီးစံထဲမထားပါဘူးဆိုပြီးကြီးအိမ်ကိုထုတ်ပြလိုက်ကပြန်သိမ်းထားလိုက်ပါလေအဲဒီနောက်မူမူနဲ့တချင်းအော်ဆိုကကနေကြတဲ့ချိန်မှာပဲမီးပြတ်သွားခဲ့တာပါ။အဲကလည်းအဲ့ဒီချိန်မှာရောက်လာခဲ့ပြီးတော့မုံတိုင်းအန်ရယ်ရှိလို့အပြင်မှာတောက်မနေသင့်တော့ဘူးလို့ပြောပေမဲ့ငမူးနှကောင်ကဒါကိုနားမလဲကြပါဘူး။အဲ့ဒီမှာပရင်းပေါက်ကတစ်ချောင်းတစ်ခုလွတ်နေတာကိုမြင်လို့အဲကတံပြန်ရိုက်နေတဲ့ချိန်မှာငမူးနှကောင်ကအခွက်ပြောင်ပြီးသူတို့ကိုတူနဲ့ထုတီအောင်ဟန်ပန်တွေလှုပ်ပြီးတော့အော်နေကြတာဖြစ်ပါလေ။အဲ့ဒီမြင်ကွင်းကိုအပြင်ကပြန်လာတဲ့စိုင်းဖေးကမြင်မိပြီးအင်္ဂလိပ်ကြီးကလူတက်နေပြီဆိုပြီးတော့ထွက်ပြေးသွားခဲ့တာဖြစ်ပါလေ။အဲ့ဒီနောက်မှာတော့အရက်ကုံလေးလို့နောက်ထပ်သွားဝယ်ဖို့အတွက်ကိုင်တို့နှစ်ဦးသားကားမောင်းထွက်သွားကြတာဖြစ်ပြီး
အဲကလည်းမှန်ကိုမတော်တဆထုမရာကကောင်းမှမှန်ကွဲစားတစ်ခုစိုက်ဝင်သွားခဲ့တာကြောင့်သွေးတံရဲရဲနဲ့ဖြစ်နေခဲ့ရတာပဲဖြစ်ပါလေ။နံပါတ်1တေဆုံးမှုအတော်ဖြစ်သူဟာစိုက်ရဲ့ခန်းထဲကိုဝင်ကစေးတစ်တာကိုရှာခဲ့ပြီးအယ်ရဲ့ပတ်စံအိတ်ကိုတွေးမိတာကြောင့်ပတ်စံတွေတိတ်တဆိတ်နှိုက်ယူထားလိုက်ပါလေ။ဒါကြောင့်ပဲပတ်စံအိတ်ကသွေးစားတွေသူ့လက်မှာပေကျန်သွားခဲ့တာဖြစ်ပါလေ။ငွေတွေတင်လိုက်ပြီးတဲ့နောက်မှာအတော်ရဲ့အာယုံထဲမှာတေဆုံးသွားပြီးတဲ့ခင်မုန်းကတရေဖြစ်နေလာချောက်လန့်နေတာကိုမြင်အောင်မိပြီးနောက်ဆုံးသွားရင်ကနေပရင်းပေါက်ကနေနောက်ပြန်ပြုတ်ကျသွားခဲ့တာဖြစ်ပါလေ။နံပါတ်1တေဆုံးမှုကိုင်နုနှူသားရက်ဝယ်ပြီးတော့ပြန်လာချိန်မှာလေဇန်နာမှာသတိလစ်နေတဲ့လူတယောက်ကိုသတိထားမိလိုက်ကြပါလေ။သူတို့စဉ်ကြည့်တော့အဲဖြစ်နေမှန်းသိလိုက်တဲ့အခါမှာကိုင်ကအကြံတစ်ခုရပြီးဖစ်ကိုတေချာစောင့်ကြည့်ထားဖို့ပြောကထွက်သွားခဲ့ပါလေ။ဒါပေမဲ့ဆိုင်းကိုပြန်ပေါင်းကြည့်နေတဲ့ဖစ်ဟာစောင့်မနေနိုင်တော့ပဲ။အဲကိုတတ်ဖို့အကြံနဲ့တဏ္ဍထဲကြီကောက်ထဲ့ပြီးတော့ထိုးချိန်လိုက်စင်ပါပဲ။ကားကြီးကဂုံစင်အတိုင်းရှော့စင်လာပြီးဖစ်ကိုတက်ကြိတ်မိတော့တာပါ။အဲဒီချိန်မှာပဲအဲလည်းသတိပြန်ရလာပြီးတော့ကားပင်ရောက်ကဖစ်ကိုတွေးတော့စွဲထုတ်ဖို့ကြိုးစားပေမဲ့မရခဲ့တော့ပါဘူး။ဒါနဲ့ဖစ်ရဲ့လက်ထဲကတဏ္ဍကိုတွေးတော့ခါကြကောက်ထိုးပြီးပြေးလွားအော်ဟစ်အကူကြီးတောင်းနေပါတော့လေ။နံပါတ်3တေဆုံးမှုအဲ့ဒီချိန်မှာရုတ်တရက်ဂေါ်ပြားတလက်နဲ့ကင်ရောက်ချလာခဲ့ပြီးအဲကိုဝိုင်းဖမ်းကြဖို့ဖစ်ကိုပါအော်ခေါ်လိုက်ပါလေ။အဲကဖစ်တယောက်ကားချိန်မိပြီးတော့တေဆုံးနေတယ်လို့ပြောတော့ကင်ကအဲကိုတိုင်ကားနဲ့ကြိတ်တက်လိုက်တယ်လို့ထင်သွားတာပါ။ဒါကြောင့်ဂေါ်ပြားနဲ့အတင်းလိုက်ရိုက်တော့အဲကလည်းခါကြကတန်းတန်းနဲ့ထုတ်ချိန်ပါတော့လေ။ဒါပေမဲ့ကင်ကကြောက်မနေပဲတနတ်ကိုရိုက်ချပလိုက်ကနှစ်ယောက်သားလုံထွေးတပ်ပုတ်ကုန်ကြပါလေတပ်ပုတ်နေကြရင်နဲ့ကင်ပြန်လွင့်ထွက်လာချိန်မှာတော့ပြုတ်ကျသွားတဲ့တနတ်ကိုကောက်ပြီးအဲကိုထိုးချိန်လိုက်တာပါအဲကလည်းအသေးအံကြောက်လန့်စွာနဲ့အော်နေခဲ့ပြီးတော့ကင်ကဒါကိုမြင်တော့အာရပါရနဲ့အော်ကြီးပါတော့လေပြီးတော့တနတ်ထဲမှာကြီးစားမထည့်ထားပါဘူးဆိုပြီးသူ့နှထင်သူတိတ်ပြီးတော့မောင်းဆွဲချလိုက်ရမှာတော့နှထင်ပွင့်ပြီးတေဆုံးသွားခဲ့တာဖြစ်ပါလေဖစ်ကမကြာသေးမီကလေးကမှတနတ်ထဲကြီးစံထဲ့ထားတာကိုသူမသိခဲ့တာပါ။နံပါတ်4တေဆုံးမှုအဲကကြောက်လန့်တကြားနဲ့အဲ့နေရာကနေထွက်ပြေးသွားခဲ့ပြီးဆိုင်းရဲ့ဖခင်ကတော့လေဇန်နာမှာယက်ထားတဲ့ကားကိုမြင်မိပြီးတော့ဟိုကောင်လေးမူးမူးနဲ့ကားကိုပြစ်သွားကြတယ်ဆိုပြီးတက်မောင်းသွားပါတော့တယ်။တစ်ဖက်မှာရဲကားဘော်ကချာလီတို့ဇနီးမောင်နှံလဲကြာလာတော့မဆောင်နိုင်တော့ပဲ။ကင်ရဲ့လက်ထဲကတိမ့်ယူထားတဲ့တနတ်ကိုယူပြီးအပြင်ထွက်လာကြပါတော့တယ်။ဆိုင်ရဲ့မိဘနှစ်ယောက်လုံးကတင်အောက်မှာပုံနေတော့အဲလေဂေါ်ပြားကြီးတက်လက်နဲ့အိမ်ကိုပြန်ရောက်လာခဲ့တာပါသူမိဘကြောင့်လဲဝင်သွားပြီးခြေလက်ဆေးကြောနေစင်ပါပဲအပြင်ဘက်ကဖိုးကြီးဖွားကြီးတို့ကအဲရဲ့အလစ်ကိုချောင်းပြီးတော့ထိုးတက်ဖို့ကြံစီနေကြတာပါအဲကလည်းအပြင်ကတီးတိုးစကားတန်တွေကိုကြားရပြီးကြောက်ကြောက်နဲ့ဂေါ်ပြားကြီးကင်ကအသင့်အနေထားပြင်ဆင်ထားလိုက်ပါလေအပြင်ကနေအဖွားကြီးကအဲထွက်လာစေဖို့အကူကြီးတောင်းတဲ့အတန်ပေးနေခဲ့ပြီအဖိုးကြီးကအဲထွက်လာရင်တန်ကြုံနဲ့ထိုးဖို့အသင့်စောင့်နေတာပါအဲကတကားဖွင့်လိုက်ကအခြေအနေကိုကဲခတ်လိုက်ပြီးနောက်မှာထွက်မသွားတော့ပဲနောက်ပြန်ဆုတ်သွားခဲ့ပါလေအဲ့ဒီအချိန်မှာပဲအဖိုးကြီးရဲ့ပခုံးကိုလူတစ်ယောက်ကလာပုတ်လို့ကြောက်လန့်တအားနဲ့ထိုးချလိုက်ရမှာချာလီကြီးဖြစ်နေပါတော့လေနံပါတ်5တည်ဆုံးမှုချာလီရဲ့နောက်ကနေလိုက်ဝင်လာခဲ့တဲ့သူကတာလဲချာလီလဲကြတေဆုံးနေရကိုမြင်တဲ့အခါမှာအတန်ကုန်អော်ပြီးတော့အားလုံးကိုရဲတိုင်ပြစ်မယ်ဆိုပြီးပြောလိုက်ရမှာအဖိုးကြီးနဲ့အဖွားကြီးတို့လဲတယောက်မျက်နှာတယောက်ကြည့်ပြီးတစုံတစ်ခုကိုအတီးပြုတ်လိုက်ကြပါလေအရင်နောက်မှာရဲတိုင်ခမ်းမာကိုကြောက်ပြီးအဖိုးကြီးကိုယ်တိုင်ပဲသူကတာကိုနှုတ်ပိတ်ပြစ်လိုက်တော့တာပါနံပါတ်6တေဆုံးမှုမိဘကန်းထဲမှာပိတ်မိနေတဲ့အဲလဲပရင်းပါကိုအတင်းရိုက်ချိုးပြီးတော့အပြင်ခုံထွက်ကအတက်လူပြေးနေချိန်မှာရဲသားကြီးနဲ့ဝင်တိုက်မိခဲ့ပါတော့လေအဲကအကူကြီးတောင်းဖို့ကြိုးစားခဲ့ပေမဲ့ရဲသားကသူ့ကိုပဲလူဆိုးလို့ထင်နေပြီးချက်ချင်းပဲလက်ထိတ်ခတ်ဖမ်းပလိုက်တာပါအဖိုးကြီးနဲ့ဖွားကြီးနှစ်ယောက်သားလောင်းတွေကိုဆွဲထုတ်လာချိန်မှာတိုက်ဆိုင်စွာပဲဆိုင်းကအိမ်ပြန်ရောက်လာခဲ့ပါလေဆိုင်းကဂျူးကိုလိုက်ရှာနေခဲ့ပေမဲ့ဘယ်နေရာမှာမှရှာလို့မတွေ့လို့ပြန်လာခဲ့တာပါခဏနေတော့အဲကိုဖမ်းထားတဲ့ရဲသားလဲသူ့စီကိုရောက်လာခဲ့ပြီးသူကသားရဲ့အလောင်းကိုတွေ့သွားရမှာစစ်မေးပြန်ပါလေဒီတခါမှာဆိုင်းရဲ့မိဘနှစ်ယောက်စလုံးကသူကသားရောချာလီရောသူညီမဖြစ်သူကိုရော
အားလုံးကိုအေကတပ်ပစ်လိုက်တာပါဆိုပြီးထွက်ဆိုလိုက်ကြတာပါရဲသားကလမ်းမှာလဲအလောင်းနှလောင်းတွေ့ခဲ့သေးတောင်းကိုပြောလိုက်တော့သူတို့အားလုံးနားမလည်နိုင်အောင်ဖြစ်ကုန်ကြပါတော့လေဆိုင်ကအယ်မာဒိုင်ယာရီနဲ့ဖြစ်တာကြောင့်လက်ထိပ်ပြန်ဖြုတ်ပေးဖို့တောင်းပန်ခဲ့ပြီးရဲသားကလည်းဖြုတ်ပေးလိုက်တာပါအဲဒီနောက်အိမ်ထဲကချာလီအလောင်းကိုဝင်စစ်ဆေးခဲ့ပြီးလက်ထဲကတနတ်ကိုပြန်သိမ်းယူလာလိုက်ပါလေပြီးတော့အနားမှာသွေးချေရာတွေကိုမြင်လိုက်ရတာကြောင့်တန်တရားစိတ်နဲ့အပြင်ထွက်လာပြီးအဖိုးကြီးရဲ့ခြေထောက်ကိုမီးထိုးကြည့်လိုက်တော့သွေးစရရှိနေခဲ့ပါလေအဖိုးကြီးလည်းသူမလွတ်နိုင်တော့ကြောင်းရိတ်မိပြီးရဲကိုဝင်လုံးပါတော့တယ်ဆိုင်ကဖာကင်ကိုပြေးဆွဲခဲ့ပြီမဲ့မတော်တဆထိခိုက်မိပြီးမေ့လဲကျသွားခဲ့ကအဲ့ဒီချိန်မှာပဲရဲကြီးရဲ့လက်ချက်နဲ့အဖိုးကြီးလည်းမေ့လဲသွားပါလေရဲကသူ့တနတ်ကိုပြန်ကောက်ဖို့လှုပ်တော့အဖွားကြီးကအရင်ပြေးကောက်ပြီးအဲ့ဒီတနတ်နဲ့အဲကိုလှမ်းပြစ်ဖို့လှုပ်ပါတော့တယ်ဒါပေမဲ့ရဲကနောက်တနတ်တလက်နဲ့အဖွားကြီးရဲ့လက်ကိုအရင်ပြစ်ချလိုက်တာပါရဲကတစ်ချက်ပဲပြစ်ပြီးတော့ရက်လိုက်ချိန်မှာအဖွားကြီးကရဲကိုအချက်ပေါင်းများစွာဆင့်ငါပြစ်ချလိုက်ပါတော့တယ်ကြည်ကုံအောင်ပြစ်ပြီးတဲ့နောက်သူမလည်းမေ့လဲကျသွားပြီးအဲကိုတိုင်လည်းဆိုင်းနာမှာဒရီလစ်သွားခဲ့ပြန်ပါလေ။နံပါတ်ခုနှစ်တေဆုံးမှုခဏကြာတော့အဖိုးကြီးဒရီပြန်ရလာခဲ့ပြီးမေ့လဲကျသွားတဲ့အဖွားကြီးကိုကြည်ကတေဆုံးသွားပြီလို့ထင်မှတ်သွားခဲ့တာပါ။ဘေးနာကရဲသားရဲ့အလောင်းကိုလည်းဒရီထားမိလိုက်ပြီးတော့အပြစ်တွေအားလုံးကိုအဲကိုပုံချဖို့ရည်ရွယ်ချက်နဲ့အဖွားကြီးနာကတနတ်ကိုကောက်ကတတိလစ်နေတဲ့အယ်ရဲ့လက်ထဲမှာစုပ်ကင်ထားစီလိုက်ပါတော့လေအဲ့ဒီအချိန်မှာပဲသူ့အရှိမတစုံတစ်ခုပေါ်လာခဲ့ပြီးအဖိုးကြီးကလွန်စွာထိတ်လန့်ချောက်ချားကနှလုံးရက်တေဆုံးသွားခဲ့ပါတော့လေအဲ့ဒီညကခုနှစ်လောင်းပြိုင်တေဆုံးမှုရဲ့ဖြစ်ပျက်တွေကအထက်ပါတိုင်းကြမ်းကြမ်းဖန်ဖန်ဖြစ်ပွားခဲ့တာဖြစ်ပြီးဂျူးရဲ့ထွက်ဆိုချက်နဲ့ဖုန်းနဲ့ရိုက်ထားတဲ့မှတ်တမ်းတွေကတဆင့်အတီးပြုတ်နိုင်ခဲ့ကြပါလေရဲစခန်းမှာထိုင်ဆွေးနေတဲ့ဆိုင်းစီကိုနာဝက်ကရောက်လာခဲ့ပြီးအဲမှာဘာပြစ်မှမရှိလို့ပြန်ခေါ်သွားနိုင်ပြီဖြစ်တဲ့အကြောင်းကိုလာပြောတော့ဆိုင်းကအံ့ဩမဆုံးဖြစ်နေရပါလေဆိုင်းရဲ့မိခင်ကတော့ဆေးုံကနေထွက်ပြေးသွားခဲ့ကြောင်းနဲ့အဲကိုအပြစ်တွေအားလုံးကလွတ်အောင်ကယ်တင်လိုက်သူကတော့ဆိုင်းရဲ့တူမလေးဂျူးကိုတိုင်ပဲလို့ပြောပြကာပြန်ထွက်သွားခဲ့ပါလေဆိုင်းလဲ LC ကိုအမြန်သွားခဲ့ပြီးဝမ်းနဲ့ဝမ်းသာမျက်ရည်တွေနဲ့ပြေးဖက်ထားလိုက်မိပါတော့လေနာဝကဂျူးကိုမှုတော့တစ်ခုထုတ်ပြပြီးအဲ့ဒီနေ့ကဈေးကနေဒီမှုကိုဝယ်ခဲ့သေးလားဆိုပြီးမေးလိုက်တော့ဂျူးကအဲ့ဒီမှုကိုမြင်အောင်မမြင်ဘူးပါဘူးလို့ဆိုခဲ့ပါလေထေမာမထားတဲ့တရားခံဂျူးအိမ်မော်ဒက်ကနေစေးမှုပြင်းနေစင်မှာအဖိုးနဲ့ဘွားကသူ့ကိုသူ့ကသားရဲ့လက်ထဲကိုပြန်ထည့်ပေးဖို့တိုင်မင်နေတာကိုကြားလိုက်ရပြီးစိတ်တော်ထိကြိုက်သွားခဲ့ရပါလေနောက်နေ့မှာတော့ဂျေမီနဲ့အတူစော်ကစားရင်းနဲ့မှုတမျိုးကိုတွေ့ရပြီးဂျီမီကအဲ့ဒီမိုကိုမာဂျစ်မရှရုံးလို့ခေါ်ကြောင်းနဲ့သူ့ဘေးချာလီယာအဲ့ဒီမိုတွေစားပြီးရင်ယူကြောင်ကြောင်တွေလှုပ်တက်တဲ့အကြောင်းပြောပြလိုက်ပါလေ။အဲ့ဒီနောက်မှာကလေးနှစ်ယောက်လည်းအဲ့ဒီမိုအနေငယ်စီကိုစမ်းစားကြည့်ပြီးကောင်းနေကြပါတော့လေ။အိမ်ပြန်လာချိန်မှာတော့ဂျူးဟာမိုတွေတထုပ်ကြီးနှုတ်လာခဲ့ပြီးမိဘကြောင်တွေကိုတိတ်တဆိတ်ဝင်သွားပြီးတော့ဟင်းအိုးတွေကိုမိုတွေခိုးထည့်ပေးလိုက်တော့တာပါ။ဒါကြောင့်စားတော့ပြီးချိန်မှာအားလုံးကမိုစွမ်းကြောင်ကြောင်တောင်တောင်တွေဖြစ်လို့ဖြစ်မြင်းချင်ဟာတွေမြင်ပြီးတော့ဖြစ်ချင်တယ်လို့ဖြစ်ကုန်ကြတာပါ။ဒါပြင်ဂျူးကားထဲမှာဝင်ပုံးနေရင်ကင်တို့အရက်သွားဝယ်တော့အတူပါသွားခဲ့တာဖြစ်ပြီးအဲကိုပြစ်တတ်မဲ့အချိန်မှာသူပဲကားဘရိတ်ကိုဖြုတ်ချလိုက်လို့ဖစ်ကိုကားတက်ကျိတ်သွားတာဖြစ်ပါလေ။နောက်ဆုံးအချိန်မှာသူ့အဖိုးရှိမှဘွားကနေပေါ်လာတာကလည်းဂျူးပဲဖြစ်ပြီးအဖိုးကမူဆွမ်းနဲ့တရဲလို့ထင်ပြီးတော့နှလုံးရက်သေးသွားခဲ့ရပါလေ။ဂျူးဟာသူ့လုပ်ခဲ့တာတွေအားလုံးကိုတစိမ့်စိမ့်တွေးပြီးတော့ရဲစခန်းကပြန်ထွက်လာစေမှာနာဝက်ကရုတ်တရက်နေအောင်ဆိုပြီးလှမ်းတလိုက်ပါလေဂျူးကရုတ်တရက်ကြောက်လန့်သွားခဲ့ပေမဲ့နာဝက်ကသူ့မိကြံနေခဲ့တဲ့ဖုန်းကိုယူလာပေးခဲ့တာပါအရင်နောက်မှာတော့သူ့ကိုလာကြိုနေကြတဲ့ဆိုင်းနဲ့အဲဒိုစီကိုဝမ်းသာအားရအပြေးလေးပြေးသွားခဲ့ပါတော့လေနာဝက်ကတေဆုံးသူတွေကိုစစ်ဆေးကြည့်ရမှာမူးယစ်စိတ်ကြွစေတတ်တဲ့ဓာတ်မျိုးကိုအားလုံးစီမှာတွေ့ရကြောင်းနဲ့အားလုံးက Magic Mushroom လို့ခေါ်တဲ့မှုကိုစားမိလို့အခုလိုဆိုးရတဲ့အမှုကြီးဖြစ်ပွားခဲ့တာလို့ယူဆတဲ့အကြောင်းအထက်ကိုအစီရင်ခံလိုက်ပါလေသူ့ဘေးကလက်ထောက်ရဲကြီးကလည်းအချက်လက်တွေကိုတခုမကြံစူးစားပန်းစားအခုထိရေးမှတ်နေတော့ပါသူဖုန်းချလိုက်ချိန်မှာတော့ဘာတွေရေးမှတ်နေတာလဲဆိုပြီးအတင်းလူကြီးတော့လက်ထောက်ရဲကြီးရေးနေခဲ့တာကတော့အားလုံးမြင်ကြရတဲ့အတိုင်းပါပဲခင်ဗျာ
ဟုတ်ကဲ့ပါဒီနေ့တင်ဆက်မှုကတော့ဒီမှာလေးပဲရနာခွင့်ပြုပါအောင်နောက်ရမြန်မာလေးရုပ်ရှင်စာကားကောင်းများစွာနဲ့ပြန်လာခဲ့ပါဦးမယ်ခင်ဗျဆုံးနေကြည့်ရှုပေးတဲ့ပရိသတ်များတယောက်စီတိုင်းကိုလည်းကျေးဇူးအထူးပဲတင်ပါတယ်ပရိသတ်များနဲ့တကွရွှေမြန်ပြည်သားများအားလုံးပဲကျန်းမာပေးခြင်းကြပါသည်ခင်ဗျကျွန်တော်အန့်ခင်မှုပါ